ကျေးဇူးတော်ရှင်အေကမဟာပန္ဒိတာမိုးခုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဥချစ်ဆွေဓမ္မယုံကြီးဘော့တွင်31ရက်တလ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောတက္ကပညာတုတ်အမှတ်1တရားတော်အလုံးဘာမှရမနေကလည်းပြောခဲ့ဘာမှရသံဃာကြီးပဲသွားနေတယ်လို့မနေနေနေတဲ့ခါကျတော့ဓမ္မတွေအပြည့်ထွက်ကြတယ်တဏှီတဏှုတ်แท้တရားဓမ္မကိုနောက်ကလန်းမှမထုတ်ခဲနဲ့ရှေ့ကြီးတိုးသွားနေတယ်ဆိုတာလွဲချက်လေးလားတရားဓမ္မရွေးချက်တိုးသွားနေတယ်ဆိုတာကတရားနာရင်လည်းဆိုင်နေကြတာပဲဆိုင်ရင်သွားနေတယ်ဆိုတာကသဘောကျဆိုင်ရင်ဆိုင်ရတဲ့ဓမ္မတွေအရှင်းရှားပါပဲထိုင်ရတဲ့ထိုင်လေကနီးတယ်လို့ပြောမှာပဲသုတ်ဗန္နမနီးဘူးလားနီးပါဘူးထိုင်လာထိုင်ရတဲ့ထိုင်လေကနီးထိုင်လေတဲ့တရားဝါဆုံးကဘုံမူနီးတယ်ဆိုတော့ဥစ္စာလည်းဓမ္မတွေသိပြီးသားဖြစ်ပါလိမ့်မယ်အဲ့ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေနိုင်တရားမှလမ်းပြီးသွားနေတဲ့ပုဂ္ဂိုလ်ဟာသဘောကသဘောကူပြောင်းတာလည်းရှိတဘောကတဘောမကူပြောင်းတာလည်းရှိတယ်လို့နှမျိုးမှတ်ကြတယ်။ဘယ်နှမျိုးမှတ်ကြ။တဘောကတဘောကူပြောင်းတာကနှမျိုး။တဘောကတဘောမကူပြောင်းတော့ဘူးဒီဒုက္ခပြီးရင်နောက်ဒုက္ခမဆက်တာကလည်းနှမျိုးလို့မှတ်လိုက်စမ်း။ဘယ်နှမျိုးရှိပါ့မလဲ။နှမျိုးရှိတယ်ဆိုတော့ရှင်းရှင်းလင်းလင်းမှတ်ပြီးဒီကရဓမ္မတွေထားရင်သိဖို့တမ်းပါလိမ့်မယ်။ဘဝကူးတယ်ဆိုတာကဒီဘဝကသုတိဘဝကပရိသေဒါဘဝကူးတယ်ဟောကြကြသုတိဒီပရိသေလာတာဘာခေါ်ကြဘဝကူးရဲ့လို့ဆိုတော့သေချာမှတ်ဟောဒီဘက်ကတရားဓမ္မတွေနောက်ဆုံးွေးပြေးလာလို့ဒီနေရာမှာခန္ဓာကိုယ်သွတ်မို့ရဆိုတာသုတိပါပဲသုတိဝိကာလဖြတ်သူသုတိစိတ်ချုပ်ပြီးဒီကာလသွားတဲ့အခါမှာပရိဂရေစိတ်လာတယ်လို့ဆိုရကဘဝကူးတာလို့ခေါ်တယ်။ဘဝကြဘဝကူးတာဆိုတာသုတိဝိပရိဂရေလာတာဘာခေါ်ကြမလဲ။သုတိဝိပရိဂရေလာတာဘာခေါ်တယ်။ဘဝကူးတဲ့ပဲကိုရှင်းပြီးပြောလိုက်ခြင်းဖြင့်သစ္စာနဲ့ပြောမှကိုငိုရှင်းမယ်လို့မှတ်ချက်ကြမှာနော်။သိရတာဒီသုတိစိတ်ကိုခေါ်လိုက်အဲ့ဒီသုတိစိတ်ကဘာသစ္စာလို့မွေးရင်ဒီဘဝလုံးဘာနဲ့ဖြေကြဒုက္ခသစ္စာသိချာမှတ်ကြပါဓမ္မကသုတိစိတ်ကခေါ်ပါလိမ့်ဒုက္ခသစ္စာဩဒုက္ခသစ္စာသုတိဇာနံဆိုတဲ့အတိုင်းနဲ့ခန္ဓာနံပေတော့ခန္ဓာကြီးပျက်စီးခြင်းပါပဲသူ့ဘာသစ္စာခေါ်ကြဒုက္ခသစ္စာမှတ်ထားကြပါမှတ်ထားကြပါဓမ္မကဘဝကူးခင်ဗျားတို့အားလုံးတုတ်တဲ့နေရာကဘဝကူးကောင်းဖို့ဆိုပြီးအမှန်တမ်းပြောလို့ဆိုလို့ရှိပါတယ်ဘဝကူးကောင်းဖို့ဆိုပြီးပြောလို့ဆိုလို့ရှိပါတယ်ဒုတိယဒီဘဝအဆုံးလို့ဆိုရင်ရောလားဒုတိယဘာပါလဲဒီဘဝအဆုံးကသုတိဘာသစ္စာပါလဲဒုက္ခသစ္စာဩဒုက္ခသာပိရဏသောသင်္ကတသောသံတပတ်သောဝိပရိဓမ္မသောဆိုတဲ့အတိုင်းပဲဒါကဓမ္မတို့ငါးခဏနားနေရတဲ့တွေ့ဩဒီဒုက္ခသစ္စာကြီးဖြင့်ဒီဘဝချရပြီဆိုပြီးကတော့သူတည်ပြီးတော့ကျောက်သူပရိသေရီကပေါ့ပရိသေရီကလည်းဘုရားကဟောပြန်တယ်ကခင်ဗျားတို့တွေ့ရမှာကဇာတိပိဒုက္ခသစ္စာဇာတိပိဘယ်နဲ့ဆိုတယ်ဩတရားဓမ္မတို့တဘောကတဘောကူးလိုက်ကြောတဘောဆုံးဖြစ်ခဲ့ရတာကလည်းဒုက္ခသစ္စာတဘောပြန်ပြီးကာလပြုတ်ပြရတာကဒုက္ခသစ္စာတဘောကူးရတဲ့တရားဓမ္မဘဝကူးကောင်းရပါရဲ့လားလို့ငေးလိုက်တယ်သင်္ကြန်ပါသင်္ကြန်ပါတရားဓမ္မတို့ဒီတရားကောင်းအောင်ဟောတာမဟုတ်ဘူးဒဂရမတို့သိဖို့မှတ်ဖို့ဒီလမ်းကြီးဒဂရမကိုမကြောက်ဘူးဆိုတော့သိဖို့ကိုသေသေးချာချာဟောနေတယ်ဆိုတော့မှတ်ချက်စမ်းပါနော်သုတိယကသစ္စာပါလေ။ဒါသုတိကဒုက္ခသစ္စာ
Now, go out, do great, so I did it. Look at this, I look. The other one, go in the air, and I'm monkey, and the other one. The other one, the other one, who is so there for a premium, I took in up. What by Jack? Why young girl, chin up by the hell, come on you. When you got Simon Dog and I give we the other money, so much don't they have while they were little, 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 ဒီကဒီဘွားကဒီဘွားကကူးလို့ရှင်ပြန်ကောင်းတယ်ဒီအောင်းနေမှန်ပါအောင်းမကြဘူးဟုတ်ပါဘူးဘွားကဒီဘွားကူးရလေရှင်လူဘွားကနတ်ဘွားကူးရရင်ဘယ်နဲ့အောင်းမကြလဲဒါကြောင့်ဘွားကူးကောင်းကိုကျွတ်ကျွတ်ကျွတ်နေရတယ်ဘွားကူးကောင်းကိုကျွတ်ကျွတ်ကျွတ်နေရတယ်နဲ့ဒါကတော့မရတော့တုတ်ထဲမှာလဲရှေ့လူကြီးတွေကပြောကိုယ်စိတ်ထဲမှာလဲနတ်ပြောတန်ကြမ်းနဲ့ကြိုက်ဇမားပြောတန်ကြမ်းနဲ့ကြိုက် ဒီကရမရှိတော့သစ္စာဉာဏ်ကမရှိတော့ဒကာရမတို့ဒီဘဝရှင်ရတဲ့နောက်ဘဝချမ်းသာလိမ့်မယ်လို့မထင်ကြပါဘူးလေမှန်ပါဘူးအခုတော့ပြန်ခေါင်းကြီးရလက်တွေပဲပြပါတယ်ဒကာရမတို့ဒီဘဝနောက်ဆုံးမိတ်စိတ်ကသုတိစိတ်နော်ပါပါဘာသက်သာသုတိစိတ်နောက်ဆုံးမိတ်စိတ်ကဘာစိတ်တယ်လဲသုတိစိတ်ဘာသက်သာပါဒုက္ခသစ္စာဆိုတော့အာလုံးကျင့်တတ်ပါဘူး ကဲဒါဖြင့်ကျွတ်တော့ကလည်းကျင့်ကြံထားတာကဘာမှမရှိတော့သက်ခပုဂ္ဂိုလ်ကမဟုတ်တော့အသက်ခပုဂ္ဂိုလ်ကလည်းမသွားနိုင်သေးပဲဖြစ်ပြီးဒီကာလနေတော့ဝိညာဉ်ကလည်းမရသုတိဒုက္ခပြီးတော့ဖြတ်ဆိုပြည့်စေကအမေဘောင်းကောင်းပြောင်းပါဥပဒေတွေကျန်တော့ဘဝနဲ့သွားဖြစ်ရပါသစ္စာမြတ်သွားဖြစ်ပါဒုက္ခသစ္စာသွားဖြစ်တယ်ဆိုတာသဘောကျပါဘူးဒါဖြင့်ဒုက္ခသစ္စာသွားဖြစ်ရတော့ ဩတခုသောဒုက္ခဆုံးပြီတခုသောဒုက္ခကိုပြိုက်နေရပြန်တယ်ဆိုတော့ဒါကောင်းတယ်လို့ဆိုကြမလားဆိုးတယ်လို့ဆိုရမလားဟုတ်ပါဘူးဗျာဒါဖြင့်ဓမ္မတွေဒီလမ်းကလမ်းကောင်းလမ်းကျန်လားမှန်ပါဗျာဒါရင်ဒီကရမတွေဘာချင်းရောက်ချင်လို့ပါလိမ့်မလို့ဆိုလို့ရှိရင်ဓမ္မတွေကနေပြီးဒီကလမ်းကျန်ကိုမသွားဘဲနဲ့ဓမ္မတွေလမ်း လမ်းထောင်းရဘွားကြသူတော့ရှေ့သွားရမရှိတဲ့တန်လေးကခရီးတယ်ဖြစ်မှာလော့အောင်ပြောအောင်လားလုံးကြသူတော်လို့ဆိုတဲ့ဘောကိုရည်မှန်းပြီးဒီကရကဒီဓမ္မတွေကိုရင်းချတယ်ပဲတရားပြောနေတယ်လမ်းထောင်းလို့သိနေပါတယ်နော်ဘာသင်တာပါလဲလမ်းမဆောင်လို့ရှင်ဇာတိဓမ္မရဏဒီဘက်ဆက်မသွားဘူးဇာတိကြီးဇာတာတော့ဗောဓရာလမ်းသွားတော့ကောင်းပြီ ญาติลังตัวอ่ะมรณลังตัวอ่ะอ๋อถ้าก็ลังไม่ทรงเนี่ยปกติพี่เนี่ยตบเจ้าครับบริขีเจมมาเลยลังไม่ทรงเนี่ยปกติพี่เนี่ยสรุปว่าดีธรรมะนี่ตบเจ้าบ่ล่ะถ้าอย่างเฮาไจ้ตรงนี้ยะนี่เพิ่นชินๆเล่นๆเหมือนธรรมะนี่ไม่ว่าพี่ลังทรงน่ะไจ้ล่ะ ဆက်ဆက်သွားကြင်သေးသလားလို့မေးမနေ့ကြည့်ကြဒီသာတကယ်တဲ့နဲတဲ့သံဟုတ်ဦးအောင်နဲ့နဲတဲ့သံဖုံးနော်ဟုတ်ဦးကမောင်းဟုတ်ပါဘူးဒီသာဖျားပွင့်လို့သစ္စာပေါ်မှာထွက်နိုင်တဲ့ကိုညံတဲမှာပေါ်လာတဲ့ဇာဝမောင်လမ်းပြလို့ဖြစ်ပေါ်လာတဲ့အပန်းဆိုတဲ့ဂျင်းတ်ပလားဒီသာမှာသာနာဘဆိုမထွက်နိုင် ဘာမှမပါထွက်နေတော့ရခင်ဘောဟုကောင်းကိုပဲထွက်တယ်။ရှင်းညာ။ဘာနာဘာပဲတန်နေဆိုနေပါလေ။ဘောဟုကောင်းကိုဆိုတဲ့အတန်တွေလည်းထွက်နေတယ်ဆိုတဲ့ဂျင်းတ်ပလား။အခုဇာဘုန်းကြီးရင်းနေတိုင်တိုင်ကြီးမရီရဓမ္မတွေသစ္စာနဲ့စပြီးဒီကလာ။ပြောလိုက်တဲ့အခါကျတော့ဘောဟကူးတာဒီဒကာဓမ္မတွေဒုက္ခသစ္စာကဒုက္ခသစ္စာကူးပါတယ်။ ညာဘုရားဘုရားဘာပါလဲဒုက္ခသစ္စာဒုက္ခသစ္စာဒုက္ခသစ္စာကဒုက္ခသစ္စာဘုက္ခုဆိုလို့ရှိရင်ဒါခရီးလမ်းဆုံးတဲ့သူကအခုဘုရားကူးတဲ့ဆိုတာကဒုက္ခသစ္စာပဲဒုက္ခသစ္စာပဲကိုယ်ကရနေတော့အမြတ်ကိုထွက်သေးရလားဒကာဓမ္မတို့အရှင်နေကလာပြီးအရှင်ပြန်ရတယ်ဆိုရင်မှညင်းရလို့သေးလားအဲ့ဒါကြောင့် သစ္စာမသိတဲ့ပုဂ္ဂိုလ်သံဃာရှိတယ်ဆိုတာဥက္ကမံတို့မဟုတ်ဘူးကောင်းမကျေနပ်ပါလားမကျေနပ်ပါဘူးဗျာ ဤ
ဒါရခုကဒီစုံဘဝဒကာဓမ္မတော့နောက်ဆုံးလေးသုတိစိတ်ပြီးတော့ကိုဘဝကူးသွားတယ်ဆိုတဲ့အိဗေသတ္တဝါရိတိပါရမပါဒပါထသံဘောင်ပြောတာနားလေတဲ့စကားနဲ့ပဲပြောပြရစီအောင်သတ္တဝါရိတိကတော့ပါနေတယ်ကူးတယ်ဆိုရဲသတ္တဝါရိတိပါနေပါရမပါဒပါလေးစိတ်ချပါအောင်ဒီဒိဋ္ဌိကနေနောက်ရှင်းပေးပါမယ်ဘဝကူးသွားတယ်ဆိုတဲ့ဥစ္စာဒီသုတိကပြိပိရိပဲကူးသဘောပါကြသုတိကပြိတိပဲကူးတော့ဘာသစ္စာပဲကူးတော့ရဒုက္ခသစ္စာပဲကူးပြီးတကလာသွားတော့ဟိုအမြတ်တော်ကလားအကျုံးမဲ့ပြန်ရကလားဒါဖြင့်ဘောကူးကောင်းဖို့ဆိုတဲ့ဥစ္စာသည်အတော်ရင်ဖိုးတဲ့စကားပဲဒုက္ခမောဘယ်သဘောကြကြဘောကူးကောင်းဖို့ဆိုတဲ့စကားသည်ဘာဖြစ်လို့လဲဆိုတော့ဟိုသစ္စာနှပါးနဲ့ရှင်းပြလိုက်တော့မှဒီဘက်ကအာရုံနှစ်ပါးတရားဓမ္မတွေကိုကြည်ကျင်နတ်နတ်သဘောကျရဲ့ဒီဘက်ကဘာသစ္စာဒီဘက်ပြိတ္တိကကဲကုဝိတရားဓမ္မတို့ကုဝိကုဝိတရားဓမ္မတို့မကုမဲ့ပုဂ္ဂိုလ်လည်းတရားမှန်ပါတော့ကုတယ်ပဲထားလိုက်ပါတော့ကုကြလို့ရှင်းရင်ဘာသစ္စာကြီးနဲ့အတူနေရတရားပိုက်တို့ကျင်နတ်ပလားကောင်းပြီဒါဖြင့်ဒကာဓမ္မတို့ဘယ်လိုပုဂ္ဂိုလ်မှမကူးငလေဒုက္ခသစ္စာနဲ့နေပြီးဒကာဒုက္ခသစ္စာဤလွရာကျရာကိုဘယ်ပုဂ္ဂိုလ်မှသာလျင်ဖြစ်နိုင်ပါမလဲလို့မေးတဲ့အခါကျလို့ရှင်းဖြင့်တိက္ခပုဂ္ဂိုလ်မှတိက္ခပုဂ္ဂိုလ်ကနေအတိက္ခဆိုတဲ့တိက္ခဓမ္မအတိက္ခဓမ္မဆိုတဲ့ဓမ္မသင်္ကေတလာတဲ့အတိုင်းကျင့်ကြဲပုဂ္ဂိုလ်အကျင့်ဆုံးရောက်တဲ့ပုဂ္ဂိုလ်မှဒကာဓမ္မတို့ဒုက္ခသစ္စာလွတ်ပါလိမ့်မယ်။သဘောကျ။ဒါဖြင့်ကျင့်ကြဲလည်းမရှိဘူး။ကျင့်တဲ့ဆုံးလည်းမရောက်သေးဘူးဆိုရင်ဘဝကြီးကူးနေရမှာပဲ။ဘဝကြီးကူးနေရင်ဘာသစ္စာနဲ့ကြီးပဲအတူနေရမယ်။ဒုက္ခသစ္စာနဲ့ကြီးအတူနေရမယ်ဆိုတာညင်းစာနေဖို့လိုသေးလား။အဲဒါကြောင့်ယနေ့ကစပြီးကလာဒဂရမတို့ဘဝမကူးခြင်းမှာနဲ့ဘဝသိခြင်းပါတယ်ဆိုတာကြောင်းလိုက်ကြပါဘယ်လိုကြောင်းရမလဲဘဝသိခြင်းပါတယ်ဆိုတာကိုကြောင်းလိုက်ကြပါဆိုတာကိုသတိပေးပါတယ်ဒီတရားအာရုံတရားနာတဲ့ပုဂ္ဂိုလ်တွေသေသေးသိမ့်သိမ့်စကားလို့မှတ်တယ်နော်သေသေးသိမ့်သိမ့်စကားလို့ဘုံကိုယ်တို့လူစုမှတ်မလားကွာမှတ်ပါနဲ့ဘဝသိခြင်းနဲ့ဗျာဘဝသိဉ္ဇဉ်နဲ့ဆိုလို့ရှိရင်ဖြင့်ဘာဖြစ်လို့သိဉ္ဇဉ်ရတာလဲဆိုတော့ဩဒုက္ခလေးစားကြီးလာမှာပြန်မသိဘဲနဲ့လုံးမလဲဆိုတဲ့ညာလေးကိုဒီနေရာမှာထိုးထွင်းလိုက်စမ်းပါဆိုတာသတိပြလိုက်ပါလေသဘောပါကြညာနာကောင်းတဲ့ဒီတရားကဒကာဓမ္မတို့အမတားမှညာကြီးတဲ့ပုဂ္ဂိုလ်ဆရာဓမ္မကလည်းနားလည်အောင်လည်းပြောပါလေဒကာဓမ္မတွေလည်းညာနာလေးနဲ့ထောက်ရှိကဒီမိမိမှသာသာလေးတွေကိုလည်းအင်းဘွားဘူးကောင်းဖို့လေးတွေကိုလည်းဥပ္ပမောင်ပြင်ချင်းရောက်ပလားမရောက်သေးဘူးပြင်ချင်းရောက်ပြီဆိုတာသေးကြကြအဲ့ဒါကြောင့်ဒုက္ခသစ္စာနှစ်ခုဖြင့်လဲလဲပြီးဒီကာလမနေပါနဲ့တော့သတိပေးလိုက်တယ်ဘယ်လိုသတိပေးပါလဲဒုက္ခသစ္စာနှစ်ခုဖြင့်လဲလဲပြီးမနေကြပါနဲ့တရားဓမ္မတို့ဒီဒုက္ခပြီးနောက်ဒုက္ခဖြင့်တော်ပါတော့တံပါတော့သာလွတ်ကြပါတော့မဆိုးလိုက်ဘူးရှင်းမင်းတော့ဒါကြောင့်ခင်ဗျားတို့ပန်ရုပ်ပါဠိတော်မှာလာအပရိသေနာရံလေကောဂံမေရဏသီတိနတ်တဲ့ကွာဘုရားလာမေးအရှင်ဘုရားသေရေတရားရောက်တဲ့အခါတပည့်ရေကျုံလုံးမယ်ဘုရားဒါဒီကံသေးသေးရမရောက်မှာပုဂ္ဂိုလ်များပါသေးလို့အဲ့ဒီသေးသေးရရောက်တဲ့အခါကျလို့ရှင်ဆွဲကြံရမရှိခဲ့လို့ရှင်ဆွဲမိဆွဲရမဆွဲပဲဘူးလားဆွဲမိဆွဲရဆွဲလို့ရှင်ဖြင့်ဒကာဓမ္မတို့ကိုကျိုးနေပြီဆိုတာအောင်မေးပါဒကာနေကြမှာသားလေးဒီလိုအာယုံကိုဆွဲလိုက်တယ်သမီးလေးဒီလိုအာယုံဆွဲတယ်ပစ္စည်းလေးကိုအာယုံဆွဲတယ်တိုက်တာကားဆက်ရှိသောအာယုံတွေဆွဲလိုက်တယ်သမီးဆိုရဆိုလို့ရှိရင်မြေဥစ္စာတွေဒီဒိဋ္ဌာလံငရေလံမှာတပါး
ကသစ်တို့ဘာရှိသေးဘူးအောင်တို့ဘာရှိသေးဘုံမြရှိတို့ဘာရှိသေးဘာရှိသေးဆိုတာသိကြပါလားအဲဒီဥစ္စာရှင်းကြလိုက်ပါဦးမယ်ဒကာရမဟောရာဒေဂဏီမရဏသနာဆုံးငါးကြီးဆိုပါတယ်ဒေဂဏီကကာလမှာသုံးမိဆွေရဆွဲလိုက်ပါပြီမရဏသနာဆုံးမဆွဲခင်ကသုံးမိဆွေရဆွဲလိုက်ပါပြီဆိုလို့ချင်းဆွဲတာပြီးဥပါဒံဆိုတာသဘောကျလားဥပါဒနာဖြစ်เสียကမ္မဘောကမ္မဘောဖြစ်เสียဟောဒကာဓမ္မဒုက္ခသစ္စာပြန်ရမရဘူးလားကမ္မဘောဖြစ်เสียဇာတိကိုဇာတိကဘာသစ္စာပါလဲဇာတိကဒုက္ခသစ္စာကိုသိပြီးဒီကရဏောအော်ဆွဲရကဥပါဒံတစ်ခုခုကိုကံကံကြီးလို့ဆွဲတာလို့ရှင်ဆွဲတာကဘာပေါ်မလဲဥပါဒနာဖြစ်เสียကမ္မဘောကံမဖြစ်ပါဘူးလားကမ္မဘောဖြစ်เสียဇာတိဘာသစ္စာတော့ဟောခင်ဗျားတေဂံကြီးဆွဲမိဆွဲရဆွဲလိုက်တာဒုက္ခသစ္စာပြန်ရပါလေသဘောပါရတေဂံကြီးဆွဲမိဆွဲရဆွဲလိုက်ဘာသစ္စာပြန်ရရဒုက္ခသစ္စာပြန်ရတယ်ဆိုတော့ဩတို့ဒေလက်ပြန်အောင်မဆွဲကောင်းတာတွေဆွဲလိုက်ချင်းကြောင်လေဘာသစ္စာတွေရနေဒီဒုက္ခသစ္စာကဒကာဓမ္မတို့ဇာတိဆိုတော့ယဉ်နေတယ်နော်အပေဇာတိဆိုတော့မဆိုးအောင်လေအပေပရိသေတွေဆိုတော့အမှန်မဆိုးအောင်လေအဲ့ဒါတွေစဉ်းစားပြီးကာလကြည့်တော့ပါဩတို့ဒေဂန်နိကျဘယံမရဆွဲပြီးဆွဲရမှာဆွဲလိုက်လို့ရှိရင်ဖြင့်ကိုကျိုးပြန်လာလာရင်နေဖို့ဆိုလို့ရှိရင်ဖြင့်မဆိုးလိုက်ကြဘူးလေဒကာဓမ္မတို့ဒါဖြင့်ဒီကောင်ကြီးမှာဆွဲရခိုင်ရမရှိလို့ရှိရင်ဖြင့်ဆွဲမိဆွဲရဆွဲကြတော့မယ်။သဘောကျ။ဆွဲရခိုင်ရမရှိလို့ရှိရင်ဆွဲမိဆွဲရဆွဲလိုက်မယ်ဆိုတာသိကြပါလား။အဲဒါကြောင့်ဒီကောင်ကြီးမှာအမတမ်းမှရေးကြည့်တဲ့ကိစ္စကြီးတစ်ခုဖြစ်တဲ့အတွက်ဒကာဓမ္မတို့ဒီခန္ဓာကိုမလို့ခြင်းနဲ့ညံနဲ့ခင်ဗျားတို့မလို့ခြင်းနဲ့ညံနဲ့ဒီပြန်မိတဲ့ဒုက္ခကိစ္စကြီးကိုဆွဲပြီးကြလားမလို့ခြင်းနဲ့ညာနဲ့သေးလို့ရှိရင်ဒေဂန်နိမသောတာပန်ဒေရာဂာနာဂံယန္တာဖြစ်နိုင်သေးတယ်လို့သင်တို့တို့ပါဠိတော်မှာလာတယ်။သဘောကျလား။အဲ့ဒါဒေဂန်နိမဆွဲရမှာမဟုတ်ဘူးမလို့ခြင်းနဲ့ညာလာရမှာ။ဒီပွားကြီးလေးဒီချက်ကလေးကိုသေချာမှဆက်မှာဒေဂန်နိမဆွဲမိဆွဲရဆွဲရမှာတော့မလို့ခြင်းနဲ့ညာလာရမှာ။အဲဒီတလုံးဟာဥက္ကမောင်းပေပြောတဲ့တလုံးအာရုံတရားနာတဲ့ပုဂ္ဂိုလ်တွေမှတ်ကြမှာဆွေမိဆွေရဆွေရမှာလားမလို့ခြင်းနဲ့ညာနဲ့သိရမှာလားအသေးသင်လိုက်တာဒကာရမတို့ဗာသင်တော်လိုက်အသေးသင်တာဆိုတော့မောင်ကိုရေးမကြည့်ဘူးလားအမှန်တန်ရေးကြည့်ပါလေမျိုးရင်ဆွေမိဆွေရတော့ဆွေကြလိမ့်မယ်နော်ဗာလေးဆွေဥဇာမင်းသားတို့ကလေးဆွေတိုက်ကလေးဆွေသွားအသာလေးဆွေသွားဆင်ဆွေလို့ချင်းဥပါဒဥပါဒနာဖြစ်เสียကမ္မဘောကမ္မဘောဖြစ်เสียဇာတိဆိုတော့ဗာသစ္စာပြန်ရကမ္မောင်းဓာရီနားလေရတာသိကြော်ရနော်ဒါဖြင့်ဒေဂန်နိဆွေမိဆွေရဆွေသေးဆွေသေးရခါလာမလို့ခြင်းနဲ့ညာနဲ့ဈေးမကောင်းပါလားဒါဖြင့်မလို့ခြင်းနဲ့ညာနဲ့သေးမှကောင်းမယ်ဆိုတာလေးသလုံးသေးသေးချာချာမှတ်သမှာပါဘာလို့ဘာနဲ့သေးရမလဲမလို့ခြင်းနဲ့ညာနဲ့သေးဖို့ရကိုဓမ္မတို့အလွန်ရေးကြည့်တယ်ဆိုတော့မှတ်လိုက်သမှာဝိညာဉ်နဲ့သေးရမလဲမလို့ခြင်းနဲ့ညာနဲ့သေးရမယ်ဆိုတဲ့ဥစ္စာကဘုရုမလို့ခြင်းရမှာတော့မေးတော့ခန္ဓာကြီးမလို့ခြင်းရမှာသဘောကျဘာမလို့ခြင်းရမှာခန္ဓာကြီးမလို့ခြင်းရမှာခန္ဓာမလို့ခြင်းနဲ့ညာနဲ့သေးရမယ်ရှင်းကြဒါဖြင့်ဆွဲလမ်းသေးရမှာလားမလို့ခြင်းနဲ့ညာနဲ့သေးရမှာလားဒီတလုံးကိုဖြင့်ဘုန်းကြီးကိုလည်းကျဉ်းကျဉ်းလေးစားကြတယ်ခင်ဗျားတို့ကိုယ်ကိုလည်းခင်ဗျားတို့သနာကြတယ်ဆိုလို့ရှိရင်ဒီတလုံးမမေ့ပါနဲ့မလို့ခြင်းနဲ့ညာနဲ့သေးရမယ်ရှင်းကြလားဘယ်ညာနဲ့သေးရမလဲကိုင်းတာပြောတော့အမှန်တန်တော့ပါတယ်နော်ဆရာဘုန်းကြီးသုံးပါလိုက်တော့ရှင်ပြဆွဲပြီးဆွဲပြီးတော့ဥပါရံကံဇာတိဆွဲပြီးတော့ဥပါရံကံဇာတိမလာဘူးလားမဆွဲရနဲ့ဒီဥစ္စာကြရလို့ရှင်ပြင်သုတိပိရကလာဒကာဓမ္မတို့ပရိသေတောင်မလာပါဘူးလာသေးရဲ့ပရိသေမလာတော့ပရိသေဘာသက်သာမ
Dukkha desa malara sura, azadeng sura javave. Azadeng regre neya, mashido sura, nibhamu sura. Vajya, tabi nagar mara. Nini riyasa asajin vajamu hoju gumasa gaya. Yamana yeji re sagago, utamam bongi re sura ga yemi. Angura yemi ba. Yamana yeji re sura bari. Dikisa, nagar mara. ဒီကိစ္စကဒကာရမလူကြီးလောကကကျွမ်းပုံပြီးလွယ်လွယ်မလားဒီတိကိစ္စဆိုတာဒီဒကာရမလူရင်းကျွေးကိုရှိသေးရလူတိုင်းကတွေ့ဆုံးမှာပဲဆိုတော့ဘောကြဒါဖြင့်စွဲပေးရမာလာမလို့ခြင်းနဲ့ညာနဲ့ပေးရမလားမလို့ခြင်းနဲ့ညာနဲ့ပေးရမယ်ဘဒုကိုမလို့ခြင်းရမာလုံးမလေးခံတာကိုမလို့ခြင်းနဲ့ညာနဲ့ပေးရ โอ้อดุษยาคุณนี่บาเรเนี่ยเป็นนี่บาเลยมั้ยเลยสรุปจ้ะอันนี้ရှင်းมั้ยล่ะเป็นนี่เป็นนี่เป็นนี่เลยสรุปนมิไม่ရှိဘူးလို့အောင်းမယ်ခင်ဗျားတို့ခန္ဓာကိုယ်ကသေးတဲ့စီသွားနေလဲနမိမရှိဘူးဥက္ကမမှန်ပါပါရှင်းပြီလားနမိမရှိဘူးလို့ဒီဘာကြီးကမဆုံးနဲ့ဟာခင်ဗျားတို့ခန္ဓာကိုယ်သွားနေ ပြောတာဖြင့်ခင်ဗျားတို့ရိုးရစကားပြောနေတာနမိမရှိဘူးမလို့ပါနဲ့ရှင်းမလားပါဗျာပြောနေတာခန္ဓာဖြစ်စဉ်တိုင်းစကားပြောနေတာပါဆိုတာရှင်းတော့ဗလားအေးခန္ဓာဖြစ်စဉ်တိုင်းပြောနေတယ်ဆိုတာသိသိချာချာမှတ်ပါခိုင်းတာဖြင့်မလို့ရှင်းနဲ့ရတယ်ပြရမယ်နော်ဘယ်ညာနဲ့သိကြရမလဲ ကမ္မေမံကိုယ်ရေဒီတလုံးဟာအမှန်ကြီးကျယ်တဲ့စကားတလုံးဖရာဝရုံကလေးတလုံးဆိုတော့သေချာမှတ်စမ်းပါနော်ဒီကံဟာကြောက်ပြီးဟောကံမရတာအကောင်းဆုံးနေသာရိပုတ္တရာယဆိုပြီးကလည်းဘာနာကမရဟောထားလိုက်တဲ့သေချာလိုက်တယ်နော်ဘယ်လိုလဲဘယ်လိုလဲဆိုတော့ဒီကံဟာသူ့မေနောက်ကံမရတာအကောင်းဆုံးဟောပြီးနီးလို့ဖရာဟောတယ်အဲ့ဒါမလို့ခြင်းနဲ့ပုဂ္ဂိုလ်မှာရရတဲ့ အဲ့ဒါဖြင့်မလို့ခြင်းတဲ့ပုဂ္ဂိုလ်မှာခန္ဓာဒုက္ခသစ္စာမရဘဲနဲ့ခန္ဓာချုပ်ငြိမ်းရုပ်သိမ်းနဲ့နိဗ္ဗာန်ကြီးရတယ်ဆိုတာသိသိချာချာမှတ်ပါရှင်းကြပါဘောင်းကြီးဒါဖြင့်ရှင်မြတ်ပြောတော့သိတယ်ပါတယ်ဗျာဒီကနေ့မှခန္ဓာကြီးမလို့ခြင်းနဲ့ညာနဲ့သေးရမယ်ဆိုတော့တပည့်တို့ကဘယ်လိုလုတ်ခန်းနေမှမလို့ခြင်းနဲ့ညာနဲ့သေနိုင်တဲ့တုံးဆိုတဲ့မေတ္တာထွက်မလာဘူးလား အဲ့လိုလုတ်ကြမှာမလို့ခြင်းနဲ့ညာနဲ့ဒီရဲ့လိုသင်နိုင်ပါကြုံလို့ဆိုရဥစ္စာအားလုံးတစ်ဘောလုံးကမေးရမယ်စကားပါပဲရှင်းရရှင်းပါတယ်ဘောလုံးကမေးရမယ်စကားပါဦးသိနေကြတော့မလို့ခြင်းနဲ့ညာနဲ့ဒီရမယ်ဆိုတာတော့မှတ်မိကြပါဘယ်လိုသိကြရမလဲဘုရုကိုမလို့ခြင်းဟန္တာကိုမလို့ခြင်းနဲ့ညာနဲ့ဒီရမှာ ကောင်းပြီဒီကံဒီမှာဒီကံသာကြီးမလို့ခြင်းအောင်ဘယ်နဲ့လောက်ပါလို့ဆိုတော့မဲလုံးမှာထွက်မလာဘူးအဲ့ဒီတော့ခုလိုရှင်းရှင်းခါချောင်းမှာကောင်းလမ်းညွှန်တော့ဒကာဓမ္မတွေကခန္ဓာကိုယ်ညာလဲပြီးတကာလားအနိစ္စသောကံဒုက္ခသောကံနတ္တသောကံဒုက္ခသစ္စာသောကံအတုပသောကံခုလိုခါကမြင်နေလို့အမြင်ခြင်းနေလို့ရှိရင်ဒီကံนี่နောက်ခန္ဓာလိုခြင်းမအောင်လား ဒါဖြင့်မသေးခင်လုံးလုံးထားရမယ်ဒကာဓမ္မတို့ဘာနိပေးပါလဲမသေးခင်လုံးလုံးထားရမယ်ဆိုတာရှင်းတတ်ပါလားဒါဖြင့်အလုံးလက်မဲ့သေသွားတဲ့ပုဂ္ဂိုလ်များမှာဖြင့်ဘောကူးပါလေဘောကြရလုံးမရှိတဲ့ပုဂ္ဂိုလ်ပြန်မနဲ့သေကြပါဘောကူးရင်ဘာသစ္စာချင်းဆက်မယ်ခြင်းရ ဒုက္ခသစ္စာချင်းဆက်လိုက်မယ်ဆိုတဲ့ဥစ္စာဖြင့်ဘာမှညင်းစံနေကြလူတွေရဲ့အေးဒါကြောင့်ဒီကံကြီးဘယ်လိုသိကြမလဲလို့မေးလိုက်တော့ဘယ်နဲ့ဖြေကြလဲအန္တမလို့ခြင်းနဲ့ညာနဲ့သိရအဲ့ဒီအချိန်ကြမှာမလို့ခြင်းနဲ့ညာကလည်းဖြတ်ခနဲ့ပေါ်လာမှလားစိုးစိုးသေးသေးကမလို့ခြင်းအောင်လုပ်ထားမှလားဒီလုံးမယ်ဒကာရမတို့ဘုန်းကြီးပြန်အမှန်ရှင်းတတ်ပါတယ်ဒကာရမတွေ ဒီလက်ပြေရပြီ။ဩဟုတ်ပါလားဆိုတာလဲရှိကသစ္စာနှစ်ခုကိုအဆက်အနန္တရပစ္စည်းဆက်ပြလိုက်တဲ့အတွက်ဒီဘက်ကဒကာရီရှင်းတတ်ကြရဲ့
ဒီသုတိကနန္ဒရာပစ္စည်းဆိုလို့ရှိရင်ပရိသေကနန္ဒရာပစ္စည်းပြစ္ဆုတ်ပံဆိုတဲ့ကိုခြားရရတာဗျာနန္ဒရာပစ္စည်းအကြောင်းရှိမူ၏ကျေးဇူးပြုရသောတရားဤကောင်းဆိုတော့ပေါ်မလာဘူးလားပေါ်ပါဗျာပေါ်လာတော့ဒုက္ခရနဲ့ဒုက္ခမခြားတော့ဘူးပေါ့ဗျာအဲ့ဒါမလို့ခြင်းနဲ့ညာနဲ့သေတဲ့ပုဂ္ဂိုလ်ကြတော့ဘို့တဲ့နန္ဒရာပစ္စည်းကိုမဖြစ်တော့ပါဘူးသုတိသဘောကျနန္ဒရာပစ္စည်းကိုမဖြစ်တော့ပါဘုရားကူးတဲ့ပုဂ္ဂိုလ်မှာအနန္တပစ္စည်းဖြစ်နေသေးတယ်ဆိုတော့ဂျင်းနပ်ပလားဂျင်းနပ်ပါဘူး။အဲဒါဖြင့်ဒကာဓမ္မတို့မသိခင်ရေးကြည့်တယ်ဆိုတော့ပေါ်လာဘာပေါ်လာကြမသိခင်ရေးကြည့်တယ်ဆိုတော့မသိခင်ကခန္ဓာကိုမြင်ရမယ်ဖြစ်ဖြစ်နေဖြစ်ဖြစ်နေတဲ့ကိုယ်ကောင်မြင်ရမယ်ဖြစ်ဖြစ်ဒုက္ခကောင်တစ်ခုကိုမြင်ရမယ်ဖြစ်ဖြစ်အနတ္တကောင်ဥစ္စာမမြင်ရပါဘူးဖြစ်ဖြစ်ဒုက္ခသစ္စာသောလောဘုံဘုံအတုပရှိသောလောဖူခဲ့တော့ဘုပြောခဲ့တယ်ငါမျိုးရှိတယ်အနက်ကတမျိုးမျိုးမြင်လို့ရှိရင်ဘုကမောင်တို့ဘောင်ဘူတို့နောက်ခန္ဓာလူခြင်းပါဦးမလို့ရှင်ရပါအဲ့ဒါကဘယ်နဲ့ကြောင့်မရပါလိမ့်မလို့ဆိုတော့ငကူကဘာဝေတ္တကိစ္စနဲ့မက်ကိစ္စလောက်ထားလို့လို့ဖန်လိုက်တယ်အကူကဘာဝေတ္တကဆိုရင်မဂ္ဂိစ္စလုံမထားလို့ရှိရင်ဖြင့်ဒကာဓမ္မတို့ဒုက္ခပြီးဒုက္ခရလိမ့်မယ်နော်သဘောပါကြဒါဖြင့်ဒကာဓမ္မတို့သေခံဤရေးကြည့်သလားမသေခင်ကပုံမူရေးကြည့်နေသလားမသေခင်ကပုံမူရေးကြည့်နေတယ်ဆိုတာဖြင့်ထိတ်သံမူဆွဲတယ်လို့မြောက်မှတ်ကြဇမ်းပါဆိုတာကိုအများကြီးတိုက်တွန်းပါတယ်မတိုက်တွန်းနိုင်ဘူးလားကဲဒါပြန်မတွေ့ရမယ်လမ်းလာတွေ့ရမယ်လမ်းလာမေးပြန်တော့ရှောင်းတာရဲ့လမ်းလာမရှောင်းတာရဲ့လမ်းမရှောင်းပါဘူး။ဒါပြန်လုံးထားနေဖို့ရေးဟာအခုချိန်မကြည့်သေးဘူးလားကြည့်ပြလားမ80နောက်ချက်မကောင်းမှုပြရတော့မှာ။ဩဘဝဆိုတာကအမှန်တန်ကြောက်ကြရကောင်းတဲ့အလုပ်ပါလားဆိုတာဥက္ကမောင်တို့ပေါ်သေးဘူး။ပေါ်ပါဗျာ။ဒါကသစ်ပေါ်လာခဲ့။ကဲဒါပြန်ဓမ္မလုံးလုံးကလုံးထားမှာပဲအေးတော့မယ်နော်လုံးလုံးထားမှာပဲအေးတော့မယ်ဆိုတော့ဒီကနေ့မှအာမလို့ကျမဘူးဆိုလို့မရဘူးမရဘူးဆိုသူအာစိန်ကံမမရှိပဲနဲ့ပဲဒကာဓမ္မတို့ခက်ကြီးခက်မှာပေါ့ဒါဖြင့်ဘယ်ချိန်ကစအလုံးလုံးရမယ်ယခုချိန်ကစပြီးဒီကလာခန္ဓာညံလဲပြီးအလုံးလုံးရပါလိမ့်မယ်ယခုချိန်ကစပြီးဒီကလာခန္ဓာကိုညံလဲလိုက်တဲ့အခါကျလို့ချင်းဒကာဓမ္မတို့မလဲတာသေးခင်တော့ပြန်မတွေ့သေးဘူးပေါ့ဗျာလဲတဲ့ဒီနေ့ကြလာပြီဆင်မပြန်အိုးဖြတ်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 နဲ့အိဋ္ဌာတွေကလည်းတွေ့လိုက်တာဖြတ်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 နဲ့ဒုက္ခတွေကတွေ့လိုက်တာဖြတ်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 နဲ့ဆိုမရတဲ့နတ္တတွေကလည်းတွေ့လိုက်တာယုတ်တွေကဖောက်ပြန်နန္တွေကပျက်စီးနေတွေ့လိုက်တဲ့ဖြစ်ချင်းယုတ်တွေကလည်းခဏခဏသေပြနေတဲ့အတုပနန္တွေကလည်းခဏခဏသေပြနေတဲ့အတုပတွေကမရှိဘူးဒီတော့ခန္ဓာကဖြစ်ပြနေတဲ့ဒုက္ခသစ္စာကြီးကိုခန္ဓာကပြောပြီ။အဲ့ဒါကူတရားဓမ္မတွေယခုချိန်ကစပြီးခန္ဓာညာလက်ရှိကြရမယ်။သဘောကျကြ။ယခုချိန်ကစပြီးခန္ဓာညာလက်ရပါလိမ့်မယ်။ခန္ဓာညာလက်လိုက်တဲ့အခါကျတော့ခန္ဓာမှာဘာရှိကြုံလို့ဒီတရားဓမ္မတွေကမေးလို့ရှိရင်ခန္ဓာမှာတရားဓမ္မတို့ဖြစ်ပြပြတဲ့အနေဆက်ရှိအမြဲတမ်းခြင်းရတဲ့ဒုက္ခရှိသဘောကြမြည်လို့မှမပိုင်တဲ့အနတ္တကိုအမြဲမပြတ်နှိမ့်ကျနေတဲ့ဒုက္ခသစ္စာအမြဲမပြတ်ခဏခဏသေးနေတဲ့ဖြစ်လိုက်ပြဲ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 လိုက်သေးနေတဲ့အတုပါတွေကိုဒါဖြင့်ဒီကံတော်ထဲမှာအနိစ္စဒုက္ခအနတ္တအတုပါဒုက္ခသစ္စာဆိုတဲ့နာမျိုးမှတပါးပါရှိသေးဘာမှမရှိကြဘူးဒကာဓမ္မတွေကအဲ့ဒီဥပဒနာဉာဏ်နဲ့ကြည့်ဥပဒနာဉာဏ်နဲ့ကြည့်လိုက်တဲ့အခါကျတော့ဒီငါးမျိုးမှတပါးဗာများတူမယ်ထင်ကြဘာမှမတူဘူးဆိုတာသိကြလားအဲ့လိုတွင်းဘုလိုခါတွေ့ထားတဲ့ပုဂ္ဂိုလ်ကျတော့ဩနောက်ရမှာလဲအိစ္ဆဒုက္ခနာတဒုက္ခသစ္စာအတုပါပဲရမယ်ဆိုလို့အခုဟာပဲဒါရထားတော့နောက်ရမှာလဲဒါပဲဆိုတော့အခုရတာကိုမှမလို့ခြင်းနဲ့ဉာဏ်နဲ့မလို့ခြင်းနဲ့ဉာဏ်ရောက်ဒါဓမ္မတွေကြိုးစားထားမယ်ဆိုလို့ရှိရင်နောက်ခန္ဓာလိုချင်ပါဦးမလားလိုချင်ပါဘူးဒါဖြင့်ယခုမဲ့ဆက်အောင်လုံးမ
နေရာကြတာယခုဘုရားမလိုခြင်းနဲ့ညာဒီမညာပဲဝိရာဂောတိမဲ့ကောဝိရာဂောမလိုခြင်းနဲ့ညီမဲ့ကောမဲ့ပဲဒါပြန်ယခုကံတားကြီးကိုမလိုခြင်းကိုယ်ကိုကျမ်းမှချမ်းသာခြင်းကကြည့်ထားမှသာလင်ဇာတိဆိုတဲ့ဒုက္ခသစ္စာမလာမယ်ဆိုရသေးကြကြဒါပြန်ဒကာဓမ္မတို့ရည်ရည်ပြောနေတယ်ဆိုတာရှင်းကြရလားဒီရည်ရည်ကြည့်ရမယ်ရှိသေးလားမရှိတော့ဒီရည်ရည်ကြည့်တာဒကာဓမ္မတွေမရှိသေးဘူးကိုယ်တိုင်းတွေ့ရမယ်ရေမြမလို့ရှင်ဒေဂဏိတောင်ဆွဲမြောက်ဆွဲဆွဲပြီးဒီကရဥပါဒံဖြစ်เสียကမ္မဘောကမ္မဘောဖြစ်เสียဇာတိဆိုရင်ဥက္ကံဥက္ကံကိုကျုံးနေပြန်ကိုကျုံးနေပါမနေသေးဘူးလားအဲ့ဒါကြောင့်ဒေဂဏိမှမလို့ခြင်းတဲ့ညာနဲ့သေပါလို့ဆရာဘုန်းကြီးကပြောညာတော်လဲရှင်ရှင်ကမလို့ခြင်းတဲ့ညာခန္ဓာရဲ့ညာထဲမှာရောက်နေမှာနေရာကြမယ်ရှင်ရှင်ကမလို့ခြင်းတဲ့ညာရောက်နေဒါပြန်မလို့ရင်နဲ့ညာရောက်ဒီဆရာဘုန်းကြီးကခင်ဗျားတို့ကိုဖဲဆောင်တဲ့သဘောမရှိလို့ရှင်ခင်ဗျားတို့ဟာလူချင်းနဲ့ညာနဲ့ပြေသွားလိမ့်မယ်ဒီဘဝမကောင်းလို့ရှင်ဟိုဘဝချမ်းသာကောင်းပါရဲ့ဆိုတော့လူချင်းနဲ့တဏှာမလာဘူးလားလာလို့ရှင်ဘာသက်သာရမလဲကိုယုံမနေဘူးဒီဘဝဘာနဲ့နေရနောက်ဘဝဘာမှထွက်တော့ဒုက္ခနဲ့ယင်ဒီကာလဒုက္ခရပါတယ်ဆိုလို့ရှိရင်ဒီတဲ့ကိုယ်ယုံနေရှိသေးရဲ့အဲ့ဒါကြောင့်တရားဓမ္မတွေယခုအချိန်ကစပြီးဒီကာလဤခန္ဓာကြီးကိုဖြင့်အခုပြောရတဲ့ငါးချက်တစ်ချက်ချက်မြင်အောင်ကြည့်မှသာလျင်မလိုခြင်းနဲ့ညာသေကံနည်းလာပါလိမ့်မယ်ရှင်းမလားမလိုခြင်းနဲ့ညာဘယ်ဒီမှလာမလားယခုလို့ရှင်းရှင်းအခါကမလို့ခြင်းနဲ့ညာရထားမှဟိုအခါပါလဲမလို့ခြင်းနဲ့ညာနဲ့ပြည့်ပြမယ်နှမရင်ပြည့်ပြကြပါဘူးအေးဒါရီပြီးပြီးကလာနေတော့မှဩတို့ဒီကားလဲဆိုလို့ရှိရင်ဒါကမလို့ခြင်းနဲ့ညာဆိုတော့ဘဝမကူးတဲ့ညာရှင်းညာမလို့ခြင်းနဲ့ညာဆိုတော့ဘာဝိဘဝမကူးတဲ့ညာဆိုတော့သိကြကြဘဝကူးရင်ဘာသက်သာလားမလိုခြင်းနဲ့ညာနဲ့တည်ရင်ဘာသက်သာလာမလဲဒုက္ခသက်သာလာမလဲနိဗ္ဗာန်လာမလဲမလိုခြင်းနဲ့ညာနဲ့တည်ရင်ဒုက္ခသက်သာလာမလဲဆိုတာသဘောပါကြ။ဒါဒါဖြင့်အလုံးမပြရင်ဒကာသက်တို့ဖြစ်ပါ့။အာရုံတရားတော်လုံးဒကာဓမ္မတို့ခင်ဗျားတို့ခန္ဓာကြီးကိုအလုံးနဲ့မပြရလို့ရှင်ဖြင့်မလိုခြင်းနဲ့ညာလာဖို့အတော်ဝေးပါလိမ့်မယ်။မွေးဝင်တယ်အဲ့တော့အလုံးပင်မရတော့မယ်ဆိုတော့ကျင်းနေကြအလုံးမပင်ရလို့ရှိရင်ဖြင့်ဒါကြီးကလူချင်းနေပါလက်ရှိခန္ဓာကြီးနဲ့နှမျိုးနဲ့ဒါမဲ့ခန္ဓာကြီးကလည်းသူ့စိတ်ထဲမှာဒုက္ခသစ္စာရဲ့လို့မသိဘူးသာယာပြီးပြွေးပိုင်နေဦးမှာပဲဆိုတော့ညင်းဖို့လိုသေးတယ်အဲ့ဒါကြောင့်ဒကာဓမ္မတို့ဝိညာဉ်နဲ့ဆရာဘုန်းကြီးကသိခိုင်းသလိုမလူချင်းနဲ့ညာနဲ့သိခိုင်းအဲ့ဒီမလိုခြင်းနဲ့ညာကဒေဂံနီးမှပေါ်တဲ့ညာမျိုးလားမသေးခင်ကမလိုခြင်းနဲ့ညာရတာမှဒေဂံနီးမှမလိုခြင်းနဲ့ညာလာတာလားဆိုတော့မေကုံထွက်လာတယ်ထွက်လာတာကိုရေးမိကြမသေးခင်ရှင်ရှင်ခါတုန်းကတည်းကဝိပဿနာလုပ်ထားမှတရားကြတယ်သဘောကျဝိပဿနာမဆိုင်အောင်လုပ်နိုင်လို့ဝိပဿနာကြီးလုပ်နိုင်လို့မဆိုင်အောင်လုပ်နိုင်လို့ဝိပဿနာကြီးလုပ်တာတောင်ဒေဂံနီးမှနှလုံးသွင်းနိုင်ရင်ဒီသောတာပန်ဓာရကဖြစ်ပါသေးတယ်သိကြဘူးလားခိုင်းတာဖြင့်ဩတာဖြင့်မသိရင်လို့ရမယ်လို့ပါဘယ်လို့ပါလိမ့်မလို့ဆိုတော့ခင်ဗျားတို့အယောင်းဝယ်ကိုမပါပါလားဟမ်မသိရင်လို့ရမယ်လို့ဘယ်လို့ပါလိမ့်ဒကာဓမ္မတို့ဒိဋ္ဌိကံကမလို့ရင်နဲ့ညာရဖို့လို့ပါမသိရင်လို့ရမယ်လို့ရှင်းမလားလက်ရှိကံကကိုမလို့ရင်လို့ရမယ်လို့ဒီမသေးခင်တော့မလာလို့မသေးရင်မှညံထက်ပါဘူးဗျဒီကံကြီးကတော့ညံလာတော့မလားအဲဒါကြောင့်ဒီကအာသင်္ကန်ရှိမှပုံမှာအာသင်္ကန်ဖြစ်မယ်ဆိုတဲ့ဥစ္စာကိုလည်းပြီးမှနေ့ရက်ရှင်းပြပြလိုက်လို့ရှင်းဘာမှသံသယရှိဖို့မလိုတော့ပါဘူးဒါကြောင့်ဒကာဓမ္မတို့ဒီကြောင့်ကိုဖြင့်ဩတို့ယနေ့ဆရာဘုန်းကြီးဗာမယသင်ပါလိမ့်မလို့ဆိုလို့ရှင်းပြသင်နည်းသင်ဟေညာဘာတင်ပါလဲဘယ်ညာနဲ့တင်ကြ
ခန္ဓာမလို့ခြင်းနဲ့ညာနဲ့သေးရမလို့ခြင်းနဲ့ညာနဲ့သေးလို့ချင်းနောက်ဇာတိဒုက္ခလာပါအောင်လားကောင်းပြီမလို့ခြင်းနဲ့ညာနဲ့အဲ့ဒီချိန်မှာကြမှာချက်ခနဲ့ပေါ်လာမျိုးလားယခုကလှုပ်ထမ်းမှာပေါ်လာလားအပြင်ယခုချိန်ကစပြီဥပဒနာနေယူပြီးကာလဒကာဓမ္မတွေကျိုးစားပါတော့ဆိုတဲ့ဥစ္စာဘုန်းကြီးကအများကြီးတိုက်တွန်းတယ်ဆိုတာကိုခင်ဗျားတို့လိုက်နာကြပါတိုက်တွန်းတဲ့အတိုင်းလိုက်နာကြပါနော်ကိုယ့်ကိုယ်ကိုသနာရင်လည်းလိုက်နာပါဘုရားတို့ရဇံဃာကြီးညိုရင်လည်းကိုယ့်ကိုယ်ကိုသနာရင်လည်းအဲဒါဖြင့်ဒကာဓမ္မတို့ဒီနေ့ဒီတရားဟာအမှန်ဗုဒ္ဓံပြီအမှန်ဗုဒ္ဓံတော်ပြီဆိုတော့သဘောကျမလုံမဖြစ်တဲ့အလုပ်ပဲလုပ်ပါလေခန္ဓာကိုယ်ကြီးကိုမလိုချင်တဲ့ညာရောက်အောင်လုပ်တဲ့အလုပ်ဟာမလုံမဖြစ်တဲ့အလုပ်ရှင်းမလားဘာကြောင့်ဆရာဘုန်းကြီးကဒီများလားဒီများလားတိုက်တွန်းပါလိမ့်မလဲလို့အမွေးထုတ်တဲ့အခါကျတော့ခမရတို့ပန်းနေတဲ့ဘဝန်သူဘုဘဝကျုံနေနိဗ္ဗာန်ရပါလို့ပါတိုင်းပဲနေရာင်းပါလိမ့်လို့ဆောင်းနေပြန်တော့လဲဘုဘဝကျုံနေနိဗ္ဗာန်ရပါလိမ့်ပါချင်ပါရည်ကခင်ဗျားတို့လူချင်းရင်ဟာကဒီကံနာမရပါလို့ဆိုတာကြီးကနိဗ္ဗာန်ဆိုတာခန္ဓာရှိတာမဟုတ်ဘူး။သဘောကျလား။နိဗ္ဗာန်ဆိုတာခန္ဓာမရှိပါဘူး။ခန္ဓာဘာသစ္စာမလဲ။အဲဒုက္ခသစ္စာမရှိပါဘူး။အဲ့တော့ခင်ဗျားတို့မလို့မဖြစ်ဘူးဆိုတာခင်ဗျားတို့လူချင်းတဲ့အလုပ်ဟာယခုလိုရှင်ရှင်ကာကလှုပ်ထမ်းမှသာလျှင်ခင်ဗျားတို့သူတော်ပြည့်မယ်။ရှင်းမလား။ဘုရားရောက်လောက်ကမှခင်ဗျားတို့ဘုရားကြောင့်နေမှာကိုရပါလေဆိုတော့သူတော်ပြည့်မယ်အခုကလည်းမသာပြည့်ပါမလားအဲ့ဒါကြောင့်နှုတ်ကလေးနဲ့ဒကာဓမ္မတွေကဟိုတောင်းဒီတောင်းလို့နေပါနဲ့မတောင်းပါနဲ့အလုံးလုံးယူပါလို့ဆိုတာကိုလည်းတိုက်တွန်းတယ်နော်အလုံးလုံးမတောင်းမှပြည့်လို့ရပါဗျာအလုံးလုံးဘယ်နဲ့တောင်းလို့နေတောင်းနေမှာဆိုလို့ရှိရင်ဗျာလောကမှာပြည့်ရမှာဖြစ်နေတော့ဒကာသစ်တို့ဘုရားရှင်တို့မထက်ဘူးလားကဲကမ္မနုပေါ်ကြပေါ်တော့အလုတ်တရားပေါ်မှာပါပါလိမ့်မလဲလို့မေးတော့သက္ကပညာတုတ်ဆိုရဲမနေ့ကတရားကိုဒကာဓမ္မတွေကြံဆက်ကြည့်ပါနော်မနေ့ကတရားကအပြစ်တွေကပြအောင်ဖြစ်သေးတယ်တရားနဲ့သောတာပန်မတည်သေးဘူးတရားနဲ့သောတာပန်ဒီဥမှဒီတရားနဲ့အလုတ်လုတ်ပြီးဒီဥမှဖြစ်နေအဲ့ဒါကြောင့်မနေ့ကမနာသေးတဲ့ပုဂ္ဂိုလ်တွေလည်းအစရနည်းနည်းမှတ်တာပေါ့နော်ကိုင်းညာဓမ္မတို့မဟာဝါမဟာဝါပါဠိတော်မှာလာပါတယ်ဗျာမင်းကြီးဥထုဇဉ်တရားလို့ဥက္ကမောင်မှတ်ထားတယ်ဘောင်ကိုပါတရားတယ်ဥထုဇဉ်တရားဥထုဇဉ်တရားဘုရားပွင့်တယ်ဆိုတာနဲ့ဘုရားသခင်ကိုယ်မြေကြီးကဘူးကြီးရဲ့အောင့်ပေတကာလာနေတဲ့အချိန်မှာမွေးရတဲ့ပုံစံလေးတွေသူ့မှာလည်းအများကြီးရှိပြီးတကယ်လားနေကြတော့လည်းဘယ်သူမှမွေးเสียမရှိဘူး။ဒါနဲ့သူတော်ဘုရားနဲ့ပြန်လေရှင်ပြီးဘုရားသခင်ကိုရမေကြီးနဲ့တွေ့ပြီးဘုရားသခင်ကိုရမေကြီးမွေးလိုက်တယ်ဆိုတာလေးတင့်နံပါတ်ကစမှတ်လိုက်တာပေါ့။ဒီနေ့ခိုက်ချင်းချင်းပဲပြောသွားမှာအလုပ်ရအောင်လို့။ရှင်ဘုရားလေးတော့မသိလို့မွေးပြစီဗျာ။အေးမင်းမှန်နေရရှိတာမွေးกว่าဘုရားက။လူတွေဗျာလူရဏတ်တွေမြန်မာတွေဂုံမာနေတတ်တွေအလုံးစုံဂုံမာပဲဆိုကြပါစို့အန္တရကင်းရင်ဘေးရှင်းရင်ရတာကတော့လူတိုင်းလုပ်ပဲသဘောကျပါအန္တရကင်းရင်ဘေးရှင်းရင်တာကတော့အန္တရကင်းရင်ဘေးရှင်းရင်တာကတော့လူတိုင်းလုပ်ပါပဲဗျာတို့တော့လေအန္တရမကင်းတဲ့ပုဂ္ဂိုလ်ကြီးများဘေးမရှင်းတဲ့ပုဂ္ဂိုလ်ကြီးများလားအဲ့ဒါဘယ်တော့ပါလိမ့်မလဲလို့မေးလိုက်ပါမေးဘူးလားမနေ့ကဒီတရားပြောပြီမင်းနော်ပြောတော့အရှင်ဟောစပြောလာပါတယ်ဆိုတော့တရားတော်ကဒီချောင်းမှတ်တယ်ပေါ့အဲ့ဒီဘုရားခင်ကိုယ်တော်မြတ်ကြီးကဘယ်နဲ့ဖြေလိုက်တယ်တရားတော်မှာအိဋ္ဌမေတ္တရိယဂိမ့်နေလို့ဟေးတဲ့လူတွေကကိုယ့်ကိုယ်ကိုဘုရားလေးရှိကိုယ်ပြန်နဲ့အန္တရာယ်ကင်းရဲ့ပြင်းချင်းပြစီသူပြီးကြလားကိုယ့်ကိုယ်ကိုဆူတောင်းတယ်တဲ့ဒီမြတ်တာဟုတ်တဲ့ခါကျတော့အံဝေရောမိရပစ္စောမိနိရောမိဒုက္ခတနာပရိရာမိရလို့ကိုယ့်ကိုယ်ကိုယ်ပဲယဉ်ထားပြီးခါလာကျမ်းပါဘူးချမ်းသာဘူးဥပမောင်းလို့မြတ်တာမဟုတ်ဘူးလားဟုတ်ပါဘူးဆိုရဲကိုယ့်ပါရဲ့ဘာနဲ့ကိုယ့်ကိုယ်ချမ်းသာခြင်းကျမ်းပါခြင်းကို
လူကြီးကြရဲ့သားနဲ့မကြမ်းမှမချမ်းသာတာဘယ်အတွက်ကြောင့်လို့ဖရာလို့ဖရာမေးတဲ့အခါကဖရာဘယ်နဲ့ဖြေဣဋ္ဌမေစရိယမပယ်နိုင်လို့ဖြေရှင်းညာပါတယ်ကဣဋ္ဌနဲ့မေစရိယမပယ်နိုင်လို့တရားဓမ္မတွေရေးမကြဣဋ္ဌမေစရိယမပယ်နိုင်ကြလို့ရှင်းဖြင့်ဘုန်းကြီးတို့တရားဓမ္မတွေဘယ်လိုပဲကြမ်းမှချမ်းသာမှုကိုကြိုးစားကြမ်းမှရေးလိုက်တာကျမ်းမာဘုရားတာပုံညာတယ်ဘေးအန်ဘေးတန်တန်ရန်ထက်တန်လည်းလာရမယ်ရှင်းညာပါလာရဘေးတန်တန်ရန်ထက်တန်တွေလာရမယ်ဆိုတော့သဘောကျတယ်ဒါဘုရုကြောင့်ပါလိမ့်စဉ်းစားကြည့်ပါရဲ့ဓမ္မတို့ဒီတရားချက်လည်းမနေတော့ပါဘူးအိတ်တရှိလို့ရှိရင်သူတို့အညီစုတယ်ဆိုဟိုပုဂ္ဂိုလ်ကဘာမှလုပ်ဘူးဆိုတော့ဆရာတော်လာတော့မှာပဲမလာဘူးလားမေဇရိယဝန်တို့ရဲ့ဆိုတော့အိုးသူရှိတာလေသူကဖွားနေတယ်ကွန်ကားတနေ့နေကြတဲ့တိုင်းပြည်ပြောငါသွားလူမယ်ဆိုတော့မလာဘူးအန္တရာယ်ကင်းနိုင်ရပါဒါဘုရုသတိပါလေအိတ်တမေဇရိယရှိလို့ချင်းဘယ်တော့မှအန္တရာယ်မကင်းဘူးတရားရတယ်ဘုရားသခင်ကုရမေကြီးဟောလိုက်တာတော့တရားဓမ္မတွေစိတ်ထဲကျေနပ်ပါလားအဲဒါကြောင့်အန္တရာယ်ကင်းခြင်းအိတ်တမေဇရိယကိုဖြစ်ဖြစ်ရှုပါဘာလို့ကြာဣဒ္ဓနဲ့မေစရိယကိုဖြစ်ဖြစ်ရှုပါလေဒကာရမတွေသတိပေးလိုက်ပါလေဣဒ္ဓပေါ်လေဖြစ်ဖြစ်ရှုမေစရိယပေါ်လေအိဒ္ဓလိုသာရှုပိတ်ကြသမှာဒကာရမတို့ဒီကရုဏာကုမခြင်းရအန္တရာယ်ကင်းသွားတာမှာပဲဒီစုပန်ကျိုးမှန်သားပဲဟုတ်လားသံဃာကျိုးကဣဒ္ဓမေစရိယကအိဒ္ဓရှုတာကမဲ့ကဖြစ်နေသောကြောင့်မဲ့စီကိလေသာကိုဖြတ်သောကြောင့်လေဒကာရမတို့ဣဒ္ဓမေရိယအိသရှုတာကမကဆိုတာမကငါးပါးကြီးကမလာဘူးလားမှန်ပါဘူး။လာခြင်းကြောင့်ပြိစုပန်အံရယ်ကင်းပြီးတံတရားမှာခေါင်းကပြိစုရင်နေပဲဥပိနာပဲသေပဲပြတ်လိုက်သေး။ဖြစ်ပြရှုတဲ့ပတ္တိရဒကာရမတို့ဘလို့ကျင်းများလဲဆိုတော့ပေါ်ကြ။ဘောင်းမီးဒါသူတို့ပဲပြောပါတယ်။သူရာမင်းတရားနာရင်ခန္ဓာကိုဒီနာတဲ့တခါတော့သောတာပန်တည်ပြီးဒီနာရင်ပြေပြီးတရားဘွားရတဲ့ပြေပြီးတရားဘွားရတဲ့တရားပြစ်ပြန်ဖြစ်တာဥက္ကမုံကြီးညံ့တဲ့တရားမဟုတ်ဘူးနော်အဲ့ဒါကြောင့်အဲ့ဒီရအောင်ပြောရမှာဖြစ်နေတဲ့ဒကာဓမ္မလေးဒီဥစ္စာမနေ့ကလည်းပြောပြီးသားဖြစ်နေတော့ဣဒ္ဓမေတ္တရာရှိရင်အန္တရာယ်ကင်းပါလေဣဒ္ဓမေတ္တရာရှိရင်အန္တရာယ်ကိုဘယ်လိုကင်းနိုင်မှာလဲဆိုဆိုမကင်းဘူးဆိုတာသေးကြကြကောင်းပြီဒါနဲ့ဣဒ္ဓမေစရိယလာရင်ဘာလို့ကြအဲဣဒ္ဓမေစရိယဆိုတာဒေါသလာသောကြောင့်ဒေါသဖြစ်ဖြစ်ရှိလေရတာပဲဒေါသနဲ့သာသာတာဖြစ်နေသူပါသွားတာပဲသူကလည်းပါသွားလို့ရှိရင်ဖြင့်သူကဖြစ်ပြဲရှုတာကမဲ့ဖြစ်သွားသောကြောင့်သံဃာကခရီးမဆုံးဘူးလားပြိစုတ်ပါမှာအံရယ်မကင်းဘူးလားနှစ်ချက်ကျေးဇူးရှိတယ်ဆိုတော့သိကြပါလားဒါလုံပြအောင်လုံပါဆိုတာကိုသတိပေးလိုက်ပါလေဘယ်နည်းဘယ်လိုသတိပေးပါလဲလုတ်ပြအောင်လုတ်ပြစမ်းပါဆိုတာမျက်မှောက်လို့ချင်းကိုယ့်ကိုယ်အန္တရာယ်ကင်းတာလေလူတိုင်းကြိုက်ပါပဲကိုယ်နောက်ကလာနောက်ဒုက္ခတွေသိမ်းတာလေလူတိုင်းကြိုက်ဖဲစင်ကိုလွဲပါဒါဖြင့်ဒကာဓမ္မတို့လာတိုင်းလာတိုင်းသူ့ဘာလို့ကြာရှုပေးကြစမ်းပါရှုပေးကြစမ်းပါနော်ကဲဒါဖြင့်ဥက္ကမောင်တို့ဣဇမေရိယဘုရားဘုရားဘယ်ဘုရားကြောင့်ဣဒ္ဓမေတ္တရိယပေါ်လာပါလိမ့်မလဲဆိုတဲ့ဥစ္စာကိုတရားကဆန့်မေးဦးလားမေးတဲ့အခါကျတော့ဘယ်နဲ့ဖြေကြချစ်ချင်းမုန်းခြင်းကလာတာကွာဒကာဓမ္မတို့ဣဒ္ဓမေတ္တရိယဆိုတဲ့ချစ်ချင်းမုန်းခြင်းကလာတာတဲ့ချစ်ချင်းဆိုတာလောဘမုန်းခြင်းဆိုတာဒေါသဆိုတာသိကြဗလားချစ်ချင်းကမုန်းခြင်းကဩဒါဖြင့်ဘုန်းကြီးတွေတို့ဣဒ္ဓမေတ္တရိယဘယ်ကလာကြတာအဲဒါဖြင့်ဒကာဓမ္မတို့ရှိတဲ့ပုဂ္ဂိုလ်အတွက်ကြည်လင်ခြင်းဖြင့်တဲ့ဒကာဓမ္မတို့ရှိတဲ့ပုဂ္ဂိုလ်အတွက်ဆိုလို့ချင်းကိုရှိတဲ့ပုဂ္ဂိုလ်ကိုသူများနဲ့စကားပြောတာကိုမကျေနပ်နဲ့ကျေနပ်ကြလားအိတ်တာမရှိဘူးလားဒါဖြင့်ရှိတဲ့ပုဂ္ဂိုလ်ကြောင့်အိတ်တာတွေမေတ္တရာတွေကိုမလာဘူးလားအဲရှိချင်းမောင်းတဲ့ပုဂ္ဂိုလ်နဲ့ဆက်ဆံရမှာလေအမတန်မှဝန်မလေးဘူးလားအဲ့မြုံတဲ့ပုဂ္ဂိုလ်ကြောင့်လေဒကာရမတို့သူမျက်နှာကြီးမကြည့်ကြပါဘူးဆိုတော့ဆိုမလာဘူးလားအဲ့ဒါကြောင့်ချက်ချင်းပုံချင်းကြောင့်ဣဒ္ဓာယမေတ္တရာယမလာနိုင်ဘူးလားဒါတခုစီခွဲပြောနေလို့ရှိရင်ဒကာရသိပ်ဖွင့်တာပဲသို့တော့ကြော်လောက်ပါပြီတဲ့ဒါမနေ့ကလည်းထိုက်တန်တော့ပြောပြီးပြီ
ဒါပေမဲ့ချက်ချင်းမုံရင်ချက်ချင်းကလောဘမုံရင်ကဒေါသကိုလေဒကာဓမ္မတွေဖြစ်ဖြစ်ရှုလိုက်မယ်သူတို့ကနေစာရှုမယ်ဆိုလို့ရှိရင်ဘုန်းကြီးဒကာဓမ္မတွေဒီလောဘလည်းလာလောဘရှုဒေါသလာရောဖြစ်ဖြစ်ရှုလိုက်တဲ့အခါကျတော့ချက်ချင်းမုံရင်ကနေစာသဘောကျရှုလာတာမကပြသွားတဲ့အခါကျတော့ချက်ချင်းမုံရင်ပြိတ္တသမုပ္ပါမပြတ်ဘူးလားပြတ်လား ချင်းချင်းကနာဥပါဒံကံစားတိစရာမရဏပြတ်မပြဥပါဒနာရှိလိုက်ရင်မုံရင်ကြောင့်ဒေါသဒေါသပရိဒေဝဥပါယသအဝိဇ္ဇာသင်္ခါရတွေကောဓမ္မဖြစ်လို့ပြတ်သွားပါချင်းချင်းမုံရင်ကိုဥပါဒနာရှိလို့ဒကာဓမ္မတို့ဘာရှိလို့ပါရှိလို့ပါဒါပေမဲ့ချစ်တဲ့စိတ်လားဥပါဒနာရှိပါသဘောကျလားမုံတဲ့စိတ်လားရောဥပါဒနာရှိတဲ့စိတ်လားကုန်သည်ဘူးလား အဲ့ဒါဘာလို့ကဥပဒနာရှိပြပါဖြစ်ဖြစ်အိဋ္ဌရှိပြပါဘုဒ္ဓံကမုန်းတဲ့စိတ်လေးလွန်သွားတယ်ပေါ်လာတယ်ပေါ်လာတဲ့ကျင်ဘာလို့ကြအဲရှင်းတဲ့စိတ်ကိုဖြစ်ဖြစ်ရှင်ပြိဋ္ဌာန်မှုကလည်းကပြတ်တယ်လို့မုန်းကိုမှတ်လိုက်စမ်းရှင်းတဲ့စိတ်ကိုဥပဒနာရှိရင်မုန်းတဲ့စိတ်ကိုဥပဒနာရှိရင်ပြိဋ္ဌာန်မှုကအဆုံးကပြတ်အဆုံးကပြတ်တယ်ဆိုတော့ပြန်ပြီးပြိဋ္ဌာန်မှုက
အဲ့ဒါလေးသေသေးချာချာသိပြီးခါလာခါရမှာပရိစ္ဆေသမုပ္ပါဒ်ပြတ်တာဒီနိဗ္ဗာန်ရောက်တာလို့မှတ်လိုက်ပရိစ္ဆေသမုပ္ပါဒ်ပြတ်တာဒီနိဗ္ဗာန်အဲပရိစ္ဆေသမုပ္ပါဒ်ပြတ်တာဒီနိဗ္ဗာန်ရောက်တယ်ဆိုတာဖရာရင်းရောက်နေတာပဲတဲ့ငါချုပ်တာသိလို့နိဗ္ဗာန်ရောက်ပါလေကွာချုပ်လို့နိဗ္ဗာန်ရောက်ပါလေဆိုတော့ပြောတာပဲနော်ခဲ့တာပြန်ကဓမ္မတို့ဥပါဒနာရဲ့ရှုရပါပြီတဲ့လူရင်းတော့မကြသေးဘူးဘုရားကသင်သုံးမရှိပါသေးတယ်နော်။ gain ရမှာဖြည်းဖြည်းမုန်းရင်းကြောင့်ဘာဖြစ်တော့ဣဒ္ဓမေဇ္ဇီရရှိခဲ့တော့ဘာဖြစ်တတ်တယ်။အန္တရာယ်ရင်းများရပါလေ။ရှင်းမလား။ဒါပြန်ဒကာရမတို့ဘွားကြအောင်လို့ဆက်ပြီးဒီကလာဖြည်းဖြည်းမုန်းရင်းပဲကလာတော့အေးဆန္ဒကလာတယ်တရားဓမ္မရဲ့ချင်းချင်းမုံရင်ဘယ်ကလာပါလဲအဲ့ဒါတရားကမေးလို့ဘုရားကဖြေတာအခုတရားဓမ္မတွေကအခုဆရာဘုန်းကြီးလမ်းညွှန်ထားလို့ဩချင်းချင်းမုံရင်ဆိုတာဒီသန္ဓေကလာတာကိုသဘောကျကြသန္ဓေမနည်းကဘယ်လိုမျိုးဟောခဲ့ပါလဲသန္ဓေတွေကလည်းဆင်းတရားဓမ္မတို့ဆရာပြီးတဲ့သန္ဓေတစ်မျိုးဒီစိတ်ကြားနေတဲ့ဆရာလည်းသန္ဓေလောဘပဲနော်ကြံရရပြန်တော့ဝန်တာတဲ့လောဘမရှိဘူးအဲ့ဒီကပရိသနာသံဃာပရိလာဘသံဃာဆိုရင်ရတဲ့သံဃာကဘယ်နှမျိုးရှိသွားရပြီးဒီကရာဒီစီးလေးကို၃ဆောင်တဲ့သံဃာကဆောင်တဲ့သံဃာလည်းရှိတယ်တဲ့ဒကာဓမ္မရေးမိပြီဒါလည်းလောဘနဲ့ပဲနော်ဒကာဓမ္မတွေမှာမြဲရှိနေတဲ့တရားတွေပါ၃ဆောင်တဲ့သံဃာပြီးဒီကလာဓမ္မတို့ပါလာပြန်လို့သိသိတဲ့သံဃာလာပြန်တယ်သုံးဆောင်ပြီးကြတာပုံရိုက်ကြတော့မသိသိကြဘူးသိသိတဲ့သံဃာလည်းလောဘပဲဆိုရင်လောဘအဲ့ဒါသံဃာဆိုမဲ့လောဘကြီးဖတ်လိုက်စမ်းပါရှင်းရပါသိသိပြီးကြတာဝေခံတဲ့သံဃာတော့မလာဘူးလားဘွာတို့ဟာလည်းများနေတယ်ကွာအန္တရာယ်ကင်းပေးခြင်းအောင်အင်းဒီချင်းတွေပေးကြအောင်ဆိုကွာဘုနာတွေကတဲဆိုခိုးတာတကွာသူ့လည်းထိုက်ပြန်တော့ကေသွားပေးလိုက်ပါကွာဆိုတော့ဒကာဓမ္မတွေကလောဘနဲ့ပေးနေတာရင်းမိကြဒါဖြင့်ဒီသံဃာ၅မျိုးကြောင့်ဘာလာတော့ခြေချင်းမုံရင်လားခြေချင်းမုံရင်ရှိလို့ဘာလာတော့ဣဿမေဂရိယရှိလို့ဘာရီလာရတ်ကလေးယောဂဝံငယ်ဒီမလာဘူးလားသဘောပါကြကောင်းပြီဒါဖြင့်ဒကာဓမ္မတွေဒီနေရာမှာလဲသန္တာငါးမျိုးကိုလည်းဆရာဘုန်းကြီးကဟောဘုရားကလည်းဟောသန္တာကြောင့်လာရကွဖြစ်ခြင်းမုံရင်းဆိုတော့သိနေတော့သန္တာငါးမျိုးကိုလည်းဖြစ်ဖြစ်ရှုပြကြပါဘာလို့ပြရမလဲစင်းနေတော့သန္တာငါးမျိုးဘာလို့ကြရမလဲဖြစ်ဖြစ်ရှုပြရမယ်ဆိုတော့ဒကာဓမ္မတို့မရှုရင်ဒီလောဘဒီဖြစ်ခြင်းမုံရင်းကိုသူကျေလူပြုမယ်ပြုပဲဘူးလားကျေကျေမောင်ကြီးကျေးဇူးပြုလိုက်တဲ့ဣဿမေသရိယမလာဘူးလားဣဿမေသရိယကလာမယ်ရှင်ဒကာဓမ္မတွေဒီဘက်ကယောဂဟုတ်အန္တရာယ်တွေပဲနော်ကောင်းပြီဒါအကြောင်းပြဆက်ကြပါဗလားဆက်ပါဆက်ပြီနော်
ဒါခရရာကရှိတာတရားကမေးတာလို့ဒကာရမတွေသဘောကျကြတယ်။ဒကာမေးပြန်။တရားကသူသောတာပန်ဒီကိုမေးနေတာနော်။ဒကာရမတွေဘယ်ကျိုးခံမေးတာပါ။အဲ့ဒါကတရားနဲ့သောတာပန်ဒီနိုင်တဲ့တရားမဟုတ်ပါဘူး။ဒကာရမတွေလည်းနောက်ဆုံးမေးကြတာဒီတိုင်းပဲကိုယ်လည်းလှုပ်လို့ချင်းဒီနိုင်သားကြီးပဲလို့မှတ်ကြပါ။ ဘယ်ကလာကြတော့လို့တခါဆက်ပြီးကြာမေးပြန်တဲ့အခါကျတော့ဝိတက်ကလာတယ်။ဒကာဓမ္မတို့ဘယ်ကလာတဲ့။ဩအကျံသမားစီသမားမှာဒါတွေလာတာတဲ့။ဒကာဓမ္မတို့ဘယ်ကလာ။ဝိတက်ကလာတယ်ဆိုတာသဘောကျ။ဝိတက်ဆိုတာအကျံသမားစီသမားပေါ့ဗျာ။သဘောကျကြ။ဒါဖြင့် ဝိတ္တကြောင့်ဘာဖြစ်ဆုံးသန္တာကြောင့်ခြေချင်းမုန်ခြင်းကြောင့်ဣဿမေဂရိယကြောင့်ဥပ္ပန္နရေဒီဖြစ်လာတယ်အပ္ပန္တံဘုဒ္ဓံမာရမံကိုယေသမ္မာအမနာဘုံတံလည်းဓမ္မရေခိုင်းဓာရီကဥပ္ပန္နလို့ဘုတကယ်လို့ရမယ်လို့ရအောင်လို့သူခက်ချင်းချင်းပဲပြောလိုက်ပါတယ်ဒီဝိတ္တဘယ်ကလာဆုံးလို့တခါဥက္ကမမေးရမှာ ဒကာဓမ္မတွေဒီဝိတ္တပဲကလာတော့လို့ကြားမေးတဲ့အခါကျတော့ရှင်းတယ်ဝိတ္တကွာတရားလာတာမဟုတ်ပါဘူးပပ္ပိဉ္စတရားကလာတာသနာမာနဒိဋ္ဌိကလာတယ်ဒကာဓမ္မတွေပဲကလာတယ်သနာမာနဒိဋ္ဌိဆိုတဲ့ပပ္ပိဉ္စတရားကလာတာတဲ့ရှင်းကြပါပပ္ပိဉ္စတရားလည်းဘုန်းကြီးကဟောနေကြဖြစ်နေဒကာဓမ္မတွေနာပိသားတွေဖြစ်နေလို့အလွန်သိနေပါပြီ အဲ့ဒါအကျိုးကြောင့်လည်းပြန်တစ်ခေါက်ဆက်လိုက်ပါဦးပါပြင်စကြောင့်ဘာဖြစ်သလဲဝိတက်ဖြစ်တယ်ဝိတက်ကြောင့်ဘာဖြစ်သလဲသန္ဓေကြောင့်ဘာဖြစ်သလဲရှင်ချင်းမုန်းချင်းကြောင့်ဣဿမေစရိယကြောင့်ဥပ္ပန္နရေဖြစ်ရတယ်ဆိုတော့လက်တယ်ဒီမှာလာတွေ့သနာမာနဒိဋ္ဌိလာတွေ့ဒကာဓမ္မတို့ဘာလာတွေ့ပါလဲသနာမာနဒိဋ္ဌိဆိုတဲ့ဘာပြင်စလာတွေ့ဒီဒီမှာတရားက ဥက္ကမောင်ကြီးအကွက်ကြမေးပြီ။ဒါရင်ဘုရားတဲ့တပည့်တော်တပည့်တော်အမနာရှင်းပါပြီတဲ့ဒီလိုမေးရတယ်တဲ့ရှင်ဘုရားအကျိုးကြောင့်ဆက်ဆက်ပြီးဒီကာလဖြေသွားတဲ့အတွက်တပည့်တော်မှာပြင်အမနာကျင်းရပါပြီဒီတဏမာနဒိဋ္ဌိဆိုတော့ပပ္ပိဉ္စတရားပပ္ပိဉ္စတရားချုပ်ပြီးအကျင့်မရှိဘူးလားကောက်နေတာဒါရင်ဘုရားတော်မှာ ပါပြင်စာတရားချုပ်တဲ့အကျင့်မရှိဘူးလားဒကာဓမ္မတို့ဘယ်လိုမေးလဲဆိုတာသတိထားကြပါပါပြင်စာတရားချုပ်တဲ့အကျင့်များမရှိဘူးလားသဘောပါလားပါတယ်ပါပြင်စာတရားချုပ်တဲ့အကျင့်မရှိဘူးလားလို့မေးလိုက်ပါတယ်ဒကာဓမ္မတို့သဘောပါကြဒါဖြင့်ပါပြင်စာတရားချုပ်လို့ရှိရင်ဒီဘက်ကတွေလာကြမြင်သေးရဲ့ တေနေသုံးလေးငါးကြောင့်လာရရှိသေးရဲ့ဒါဖြင့်ဘုရားခင်ကိုရမေကြီးသေချာဟောပြီဥက္ကမောင်းတို့မောင်ကိုတို့နော်ပါပင်စာတရားချုပ်ခြင်းလို့ချင်းဝေဒနာရှုပ်ွားရေးမိကြလားပါပင်စာတရားချုပ်ခြင်းဝေဒနာပါပင်စာတရားချုပ်ခြင်းဝေဒနာဒါဖြင့်ဒကာဓမ္မတို့ဝေဒနာရှုမှာပါပင်စာချုပ်တယ်သဘောပါကြ ဝေဒနာရှိမှာပါပါဒီနောက်ကလားအဲ့တော့ဝေဒနာကိုသိသိရှာရှာရှုပုံနင်းနေတယ်ကွာမောင်ကိုသင်ချင်မရောက်သေးဘူးလားရောက်ပါဘူးဒီဟာတွေကြောက်ကြလို့သေးတာလို့ပါပါဒီနေ့ကုန်လေးငါ၆ဘာမှမကြောက်ပါဘူးဝေဒနာမရှိလို့ဖြစ်တာလေသဘောပါကြပါမရှိလို့ဖြစ်တယ်ဒါပြန်ဝေဒနာရှိလျာလို့ရှင်းရင်လည်းဒကာဓမ္မတို့ပြစ်လည်းကြောက်ကြရှိသေးရဲ့လား၄ခေါ သုံးခေါ၄ခေါ၅ခေါ၆ခေါဘာမှကြောက်ကြမရှိတော့ဘူးဒါဖြင့်ဝေဒနာနုပ္ပဒနာကမ္မထာကိုဒကာဓမ္မတွေပေးမှသာလျှင်သောတာပန်တည်နိုင်တော့မယ်ဆိုတဲ့ဥစ္စာတရားလဲအဲ့ဒါနဲ့တည်တယ်ဆိုတာရှင်းပြနော်သဘောပါကြနိုင်ရစီတယ်နှစ်ဖြင့်ကြမှာဝေဒနာစသုပ္ပဒနာသင်ရအောင်ကြိုးစားကြ